cina tu ni, pada masa tu kita orang cina tu, dia dulu ni dia bukan kalah, cina tu jual dah kau sih, eh jual dah kau ni tu, jahpia semua kau sih, dia jahpia semua kau sih ni tu, oh cina tu ah, ni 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 tu jahre mah, cina tu ni ni tu ni masuk ni ni. ไอ้ดอกแกไม่มาไอ้เชียงจ้าเบี้ยสัวคนไหนไม่สูงเลยจันรู้ไหนไงไหนไงเลยเปล่าวะปงทางที่กูพิลิงอยู่จันรู้อยู่ซะไอ้ดอกต้องสู้เจ้าต้องสู้แกจ้าเป็นแม่เล็กด้วยดีอายุจันรู้ว่ามาพ่อสาวไหนแกเจ้าจันรู้ที่กูเชื่อมาเป็นเส้นน้ำยาวอ่านไอ้เจ้าที่กูอยู่ซะไอ้ราจันรู้ที่ไหนไงยังจะอยู่จ้าเลยมาสีโลนี่นี่มึงสีบุเราดูว่าเราเปลี่ยนเราสีโลนี่มึงสีบุสุดาอ่ะเปลี่ยนเจ้าเนี่ยทีเดียวที่ไหนไงยี่มาเปลี่ยนต
ာပြောတယ်လို့ဒစည်းတစ်လုံးနဲ့ဒီအပြောင်းလေးကိုတတိရှိရှိရင်ဆိုင်ဖြည့်ရှင်းပြီးတော့မှဖွဲ့စည်းလိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်မကြခဲ့တာကျွန်တော်တို့အတွက်အများကြီးဆုံးဆုံးခဲ့တယ်လို့ကျွန်တော်ယူဆတယ်။ကျွန်တော်အမြဲပြောရမယ်ဆိုတော့ကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်ဒေါ်လာကြီးဘယ်ဖက်ဒီနဲ့ကျွန်တော်တို့ဒီဒီမိုကရေစီဒီတိုက်ပွဲဝင်နေတဲ့ဒီချားတွေမှာကျွန်တော်တို့တူတူဆင်းရဲမှုအနေချင်းလိုအပ်နေတယ်လို့ပြောလို့ရတယ်။အဲ့ဒါကြောင့်ကျွန်တော်ဒီအချက်ပေါ်နေတာအေးရာဖြစ်တယ်လို့ကျွန်တော်ပြောလို့မြင်ပါတယ်။ခုမှကချင်ဒေတာရောက်တဲ့ဟိုဒီချင်ဒေတာရောက်တယ်ပြီးတော့မှပြန်ဒေတာကိုရောက်ရပြီးရှိတယ်ပြီးတော့မှအနောက်ဘက်အချမ်းကိုရောက်ပြီးရှိတယ်အဲ့လိုအဖွဲ့အစည်းပြီးပြီးမှရောက်ရှိနေတဲ့သူတွေနဲ့ကိုယ်ပေါင်းဆောင်ရွက်မှုရနိုင်တယ်ဗျ။အဲ့ဒီအဖွဲ့အစည်းအားလုံးအတူတူကိုယ်ပေါင်းဆောင်ရွက်မှုကလည်းနည်းနည်းအားနည်းနေတယ်ဖြစ်တယ်။ဒီမှာလုပ်ခဲ့တဲ့ဒီ DAB ဆိုပြီးမှအဖွဲ့အစည်းဖြစ်တယ်လေကျွန်တော်အားလုံးဒီဖြစ်တယ်ဒါမဲ့အဲ့ဒီအဖွဲ့အနေနဲ့ဒီလုပ်ငန်းကိုကျွန်တော်လုပ်နိုင်မှုအဲ့ဒါကြောင့်ဒီကိုယ်ပေါင်းဆောင်ရွက်မှုကလည်းအားနည်းချက်ရှိလို့ဖြစ်မယ်แค่อมินเนี่ยပြောပြဆိုလို့ရှိရင်ကျွန်တော်တို့အောင်မြင်မှုဆိုတာကတော့ဖြစ်လမ်းကြီးတော့မရှိဘူးเนาะစစ်မှန်တဲ့အောင်မြင်မှုရဖို့ကတော့အားလုံးရဲ့စီလုံးညီညွတ်မှုကအရေးကြီးပါတယ်ဒီကနေ့ကျွန်တော်တို့နိုင်ငံမှာတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေအားလုံးစီလုံးညီညွတ်ပြီးဟဲ့ဆိုလို့ရှိရင်စစ်အာဏာရှင်ကတီးခွဲခဲ့တာပဲအနေနဲ့တီးခွဲမှလုပ်ခဲ့တာပဲနောက်တစ်ခုပြောမယ်ဆိုလို့ရှိရင်ဒီကနေ့ကျွန်တော်နိုင်ငံမှာရှိတဲ့စစ်အာဏာရှင်ကတိုင်းပြည်နဲ့ပြည်သူလူထုအပေါ်မှာတကယ်မှန်ကန်တဲ့စေတနာမရှိဘူးတိုင်းပြည်ကိုဖိနှိပ်ထုတ်ချေခြင်းနဲ့သူတို့ကောင်းစားရေးကိုပဲသူတို့လုပ်ချင်တဲ့အတွက်ဒီကနေ့ကျွန်တော်တို့ပြောနေတဲ့အမျိုးသားရေးပြည်လေအမျိုးသားပြည်လေတင်းမြင့်ရေးတော့ပြည်သူညီချမ်းရေးတည်ဆောက်မှုဒီနေ့အထိဘယ်လိုပြောမလဲအကန့်တတ်ဒီညောင်ပြားစွာနဲ့ကျွန်တော်တို့ကြုံရခြင်းဖြစ်တယ်ခုနကကျွန်တော်တို့ပြောလို့ပဲကျွန်တော်တို့ဒီတောင်စုမြန်မာနိုင်ငံကဒီစစ်တပ်ကြီးဆိုးတဲ့အာဏာရှင်စနစ်ရှိနေပြီတဲ့ကျွန်တော်ဒီစစ်အာဏာရှင်စနစ်ပျက်ပြောက်ရမယ်ဒီတော့မှအဲ့ဒီစနစ်ပျက်ပြောက်မှုလည်းကျွန်တော်တို့ဒီမိုကရေစီဒီမိုကရက်တစ်ဖက်ဒရယ်ပထမဆုံးပေါ်ထွန်းနိုင်မယ်အဲ့ဒါမှပေါ်ထွန်းနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့တိုင်းရင်းသားပြည်ထောင်စုလည်းဖြည့်ရှင်းနေဖြစ်နေတယ်ဒါကြောင့်မို့ကျွန်တော်တို့ဒီခုနကကျွန်တော်ပြောတယ်လို့ပဲမြန်မာပြည်ရဲ့အရေးဟာဆိုရင်ကျွန်တော်တို့ဒီတိုင်းသားအရေးဟာလည်းအဓိကအရေးဖြစ်တယ်ဒါကြောင့်မို့လူ့ဆောင်ကိုဖြည့်ရှင်းရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ရဲ့တော်လိုင်းရအောင်မြင်ဖို့ဟာမြန်မာနိုင်ငံမှာနေထိုင်တဲ့ရောက်တိုင်းစီမှာတာဝန်ရှိတယ်။အားလုံးဟာလက်တွဲညီညီနဲ့စစ်အာဏာရှင်တွေတော့ဝိုင်းဝန်းစုစည်းညီညွတ်မှုနဲ့တော်လိုင်းဒီဆိုလို့ရှိတော့ကျွန်တော်တို့အောင်ပွဲခံပါပါ။